ရှိတဲ့မိတဲ့ခင်တွေကခုလိုမျိုးကြကြနာနာနဲ့တူတူယောဂကျင့်စဉ်ပြုလုပ်လေ့ကျင့်ပေးရတဲ့အတွက်ကျေးဇူးတင်ပါတယ်ရှေးစွာယောဂကျင့်စဉ်များပြုလုပ်ခင်မှာမိမိမှာပါလာတဲ့တွေးစရာလောက်စရာပူစရာကိစ္စတွေကိုခဏလေးမေ့ထားပေးပါဒီချိန်ခဏလေးတွင်မှာမိမိရဲ့စိတ်နဲ့ခန္ဓာကိုယ်နဲ့ကိုယ်တာလိုက်ကြအောင်ကြည့်ရှုလိုက်ပါမယ်ရေရှည်ခါမှာနာသီဖြာဝကနေဝင်လေထွက်လေမှတ်ပေးလေနာသီဖြာဝကနေပြီးတော့ဝမ်းပါအတွင်းနဲ့ဒီအောက်ဆီဂျင်တွေကိုပြေဝစွာရှူရှိုက်မယ်ထဲမယ်လေဗီကိုရှူသွင်းရှူထောက်လိုက်ရမှာခန္ဓာကိုယ်တစ်ခုလုံးမှာရှိတဲ့တင်းအားလေးကိုကြည့်ပါမယ်မဖူးကြောလေးကိုကြည့်မယ်တင်းအားလေးရှိနေတာရှော့ချပေးလိုက်မယ်မျက်ခုံးကြောလေးကိုရှော့မယ်အခါရံကြရင်မျက်မှောက်ကောက်ထားတဲ့ဖြေချလိုက်မယ်ရှော့လိုက်ပြီရှာလေးတွေခောက်ထားတာလိုက်ထားရရှိဖြည့်ချလိုက်ပါအန်ကျိတ်ထားရရှိဖြည့်ချလိုက်မယ်လေဗီကြောလေးရှော့မယ်ကောက်ကြောလေးရှော့လိုက်ပြီခေါင်းလေးဖိုက်ကနေပြီးတော့လက်မစကားလေးလက်ကောက်ဖို့လက်ဖြားလေးရဲ့ထိမှုလေးကိုသိမယ်ဖြည့်ချလိုက်မယ်ဖြည့်လေးရှော့ချလိုက်မယ်ပလက်လေးထားနေတယ်ကြောရုံးမှကြည်လာလေးဆင်းလာမယ်ခစီရုံးကနေမင်းရောင်ရုံးထိတရားလေးရှိနေတယ်ရှော့ချပေးပါမယ်တင်မဆောင်လေးတစ်ဖက်ကနေဆင်းလာမယ်။ပေါင်းလေးကိုရှော့လိုက်ပြီးဒူခြေတလုံးရှော့လိုက်ပြီးခြေကြောကနေခြေပြားထိပ်ထိရှော့လိုက်ပြီးဦးခေါင်းထိပ်လက်ပြားထိပ်ခြေပြားထိပ်ကိုရှော့လိုက်ပြီးဟုတ်ပြီဆိုရင်အင်တာပင်ကလာလက်ခိုင်တဲ့ဘက်ကိုပြန်ချလိုက်ပါမယ်။ချာချာပြန်တဲ့ဘက်ကိုကောင်းကောင်းဆွဲဆန်းပြီးတော့လေလေးရှူပေးမယ်။ရှူထုံးမယ်ရင်တော့နောက်ချမယ်။အောင်လေးတောင်းကြည့်လို့ကြပါစို့။ချာလေးတစ်ဖက်ကိုဖြည့်လိုက်နော် butterfly လေးချာလေးနဲ့ပေါင်ကြောလေးခါမယ်ဒီတိုင်းလေးခါပြီးတဲ့ခါမှာဆိုရင်ပေါင်ကြောမှာရှိတဲ့အစီအလေးကိုရောချစေတယ်ပေါင်ကြောလေးပြောစေတယ်ဝမ်းပိုင်းမှာရှိတဲ့အစီအလေးကိုချစေတယ်ခါမယ်ညညာလေးခါပြီးမယ်နော်တအိမ်အတွက်လည်းချပါစေတယ်ဟုတ်ပြီပြီးဆိုရင်ချာကိုနောက်ဆုပ်ပြီးပို့ထားလိုက်ပြီးဒီစင်ခါလေးမှတ်ထားမယ်ဓမ္မလေးငါ့ကိုပြည့်လိုက်မယ်နော်ဓမ္မလေးငါ့ကိုပြည့်ပြီးသွားတဲ့အခါမှာဆိုရင်လက်ကလေးတစ်ဖက်ကိုမိုးပေါ်ဆက်မယ်နော်လက်ကလေးဆက်တဲ့အခါမှာကောင်းလေးမိုးချလိုက်မယ်ဖြာရှိလာလေးမိုးချလိုက်ပြီး
ဆက်လိုက်လောမောင်လေးချပခုံးလေးချရှစ်သွင်းရှစ်ထောက်ပဲရှစ်သွင်းရှစ်ထောက်လိုက်ပြီဟုတ်ပြီစံထောက်ပြီးဆိုရင်လက်ကလေးဘက်ကိုပြန်ပြီးတော့ချထားလိုက်မယ်ပုံမှန်ကိုပြန်ညှောင်းလာမယ်ရှစ်ကိုပြန်လာပြီဟုတ်ပြီပြန်လာပြီဆိုလက်ကလေးဘက်ကိုနောက်ကိုပတ်တာချိန်လိုက်မယ်လမ်းပြီးတော့ခါရဲ့နောက်ကိုပတ်တာချိန်လိုက်မယ်ချိန်ပြီးလက်ကိုအတက်လေးထားလိုက်မယ်မိုးပေါ်ဆွဲဆက်လိုက်လက်ကလေးထောက်ကိုမိုးပေါ်ဆွဲဆက်လိုက်ပြီလက်ပြင်ကြောလေးတွေဘယ်လိုလဲခေါင်းလေးကိုထားမယ်လက်ကလေးဆန်းထားလိုက်ပြီဒီလိုရှိသွင်းရှိထောက်ရှိသွင်းရှိထောက်ပြီးဆိုရင်အတိုင်းလေးမောချလိုက်မယ်ခါလေးကိုလက်ပြီးတော့မောလိုက်မယ်လက်ကလေးကိုနောက်ကိုပြီးပြီးတော့ခေါင်းလေးကိုမောလာမယ်မင်းနှစ်ချက်ဖြစ်တာလေးတက်တောင်းစေတယ်နောက်ကြောလေးတွေပြေးပြေးစေတယ်ကြောလေးတွေပြေးစေတယ်လက်ကလေးကိုဆွတ်ဆက်ပြီးတော့နောက်ကိုခေါင်းလေးကိုလှန်ချပြီးတော့လက်ကလေးကိုဆွတ်ဆက်ပြီးလိုက်မယ်ဟုတ်ပြီဆွတ်ဆက်ပြီးပြီဆိုလက်ကလေးဖြည်းဖြည်းလေးဖြည်းချမယ်ဟုတ်ပြီဖြည်းချရင်မှာလက်ကလေးကျူးလေးကိုပြီးမယ်နော်ပြီးပြီဆိုရင်လက်ကလေးဘက်ကိုရှေ့ကိုဆက်ထားလိုက်မယ်နော်လက်ကောက်လေးကိုနားပြီးမယ်လက်ချောင်းလေးတွေလည်းဒီလိုကိုလိုလိုရတယ်နော်ပစ္စည်းတွေပိုင်းကင်တွဲရတယ်အနားပြီးဖို့လိုအပ်တယ်လက်ထားလိုက်မယ်ပြီးဆိုရင်လက်ချောင်းလေးကိုပေါ်ကောက်ထားမယ်လေးလေးကိုရှူအောက်ကိုချရှူထောက်1 2 3ရှူထောက်ရှူ3ရှူထောက်ရှူထောက်ရှူထောက်ရှူသွင်းလိုက်မယ်ရှူထောက်လိုက်ပြီးရှူထောက်လက်သေးလေးကိုပလက်လေးပြန်လိုက်မယ်လက်သေးလေးစုပ်ထားမယ်နော်လက်သေးလေးစုပ်မယ်အားရှိတယ်လို့ညှိမယ်ပြီးဖြည့်ထားလိုက်မယ်အာရုံကြောအတွက်ဖြစ်တဲ့ရှူထောက်ရှူမယ်ထောက်မယ်ရှူထောက်ရှူသွင်းရှူထောက်ရှူထောက်ရှူသွင်းရှူထောက်ရှူထောက်ပခုံးလေးကိုကိုင်မယ်ပခုံးလေးကိုကိုင်ပြီးဆန့်ချလိုက်မယ်ရှူရှူထောက်ရှူမယ်ရှူထောက်ရှူသွင်းရှူထောက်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 ရှူမယ်ရှူထောက်ပြီးစင်ဘေးဘက်ကိုဆွဲဆက်လိုက်မယ်ရှူထောက်1 2 3 4 5 6 7 8 9 10လက်ကလေးဘက်ကိုဆန်ထုတ်လိုက်မယ်အပေါ်ကိုဆန်ထားမယ်နော်ပြီးပြီဆိုရင်လက်ကလေးကိုတစ်စောင်းလေးတက်တက်လေးထားမယ်ပြီးဒူးကားလေးလက်ဖက်ရဲ့နောက်ကိုလာမယ်ကားလေးလုံးထားမယ်1 shoe shoe tall 2 shoe tall 3 shoe tall 4 shoe tall 5 shoe tall 6 shoe tall 7 shoe tall 8 shoe tall 9 shoe ဘောဘောဆန်နာမယ်ပြီးပြီဆိုရင်ညာဘက်လက်ကိုဘယ်ဘက်ဒူးကောင်းလေးကိုတော့ကိုင်မယ်ဆန်ထားတဲ့လက်ကိုဟောက်ပြီးစောင်းချလိုက်ပါမယ်ညာဘက်ချမ်းလေးကိုဟောက်ပြီးအတိုင်းလေးစောင်းချလိုက်မယ်လေးရှူသွင်းရှူထောက်ရှူသွင်းရှူထောက်နောက်ဘက်ကိုချိန်မယ်ဖြည်းဖြည်းလေးပြပါမယ်ဆွဲဆောင်လိုက်မယ်လက်ကလေးကိုဟောက်ပြီးစောင်းချလိုက်မယ်လေးရှူသွင်းရှူထောက်ရှူသွင်းရှူထောက်စောင်းချလိုက်မယ်ဟုတ်ပြီဒီစင်တက်လေးပြန်လာမယ်ဟုတ်ပြီလက်ကလေးကဘောဘောပြန်ဆန်းပြီးစင်ညာဘက်လက်ကိုပဲဘယ်ဘက်ဒူကားလေးကိုကိုင်ပြီးပြီစင်ဘယ်ဘက်လက်ကိုနောက်ကိုချပြီးတော့ခဏကိုဆွဲလဲလိုက်မယ်နော်ပြီးတော့ဆွဲဟုတ်တယ်ရှေ့ကနေတူလို့ရတာနည်းနည်းတော့ဆွဲလဲလိုက်မယ်နော်ခဏကိုလဲလိုက်ပြီးကြောပြီးလေးကိုဆွဲလဲလိုက်မယ်ခါကြောလေးကိုပြီးရှူပြီးရှူထောက်ရှူပြီးရှူထောက်ရှူပြီးရှူထောက်ဟောပြီးနောက်တစ်ခါကိုပြန်လာမယ်ဖြည်းဖြည်းလက်ချလိုက်မယ်ရှူပြီးရှူထောက်ရှူပြီးရှူထောက်ရှူပြီးရှူထောက်ဟောပြီးဖြည်းဖြည်းပြန်လာမယ်ရှူပြီးဒီစင်ချောင်းလေးကိုထူကောင်းလေးကိုဖြည့်ကြည့်လိုက်ပါဖြည်းဖြည်းလေးစင်ချောင်းလေးကိုဆန်းထားမယ်နော်ဒီစင်ဒီတိုင်းလက်ချလိုက်မယ်ခဏမို့ပေါ်
shoe shoe tall shoe three shoe tall shoe tall shoe three shoe tall shoe tall shoe three shoe tall shoe tall 好比 short ထားမယ်နော် space နဲ့ချားလေးကိုရှေ့ကိုစမ်းထားလိုက်နော်好比ချားလေးကိုရှေ့ကိုစမ်းထားပြီးသားလို့ဆိုရင်လက်ကလေးကိုနောက်ကိုထောက်ထားမယ်နော်ထောက်လိုက်ခါမှာလက်ချောင်းလေးကိုချဲထားမယ်နော်ဒီလိုဆိုခြေသားလေးကိုအပေါ်အောက်ထည့်လို့လေးကစားပြီးမယ်နော်အခုချောက်သွားတဲ့ဟာကအစင်းကြီးရောင်တက်တာတွေကောက်ရောင်တာတွေလေးဘက်နာတွေရှိလို့ရှိရင်ဒါလေးလုပ်ပြီးတက်ပါတယ်နော်ဒီလိုဆိုရင်ချောက်လေးတစ်ခါကိုပူထားလိုက်မယ်ဘယ်ဘက်ချမ်းကနေဝိုင်းမယ်ဒီလို shoe tall 1 2 3 4 5 6 7 8 9 10 ဖြည်းဖြည်းလေးပြန်လာလာမယ် shoe tall 1 shoe tall 2 shoe tall 3 shoe tall 4 shoe tall 5 shoe tall 6 shoe tall 7 8 9 10 ဟုတ်ပြီဒီမှာလည်းခါတော့ခါအောင်ပြီးပြီဆိုချိန်မလေးတစ်ခုကိုပူပြီးချိန်မလေးတစ်ခုကိုပြီးလို့ဆွဲခါလိုက်မယ်နော်ရှာမှာအတိုင်းလေးပါမယ်ပြီးပြီဆိုဝိုင်းမယ်ပေါ်ကနေဝက်ထိမယ်1ဟုတ်တယ်2 shoe tall shoe three shoe tall shoe tall shoe three shoe tall shoe tall shoe three shoe tall ဆက်ကြမယ်လေးပြန်ဝိုင်းအောင် shoe tall shoe three shoe tall shoe tall shoe three shoe tall shoe tall shoe three shoe tall shoe tall ဟုတ်ပြီ6နံပါတ်ကိုပြန်ပို့ရအောင်ပို့ပြီးဆိုရင်ဒူးကောင်းလေးနာကိုလက်ကလေးကိုစောင်းလိုက်လေးချထားမယ်နော်စောင်းလိုက်လေးချမယ်ဒူးလေးတစ်ဖက်ကိုလည်းပူထားလိုက်ပါမယ်ပူပြီးဆိုရင်ပိုက်ကလေးကိုဆွဲရှက်ထားလိုက်လေးတစ်ဖက်ကိုစောင်းလိုက်လေးဘိုးပေါ်ဆွဲဆန်းလိုက်မယ်ပိုက်ကိုဆွဲရှက်ထားလိုက်ရှစ်ချမယ်ကောင်းလေးကိုချလိုက်မယ်shoe shoe tall 2 shoe tall shoe shoe tall shoe three shoe tall shoe tall shoe three shoe tall shoe လို့အောင်ဆန်းရမယ်အတိုင်းနဲ့လေးကိုတက်တက်လေးဆန်းရမယ်မကြော်လေးကိုဆွဲရှက်ရမယ်ဒီလို shoe three shoe tall ပြီးပြီဆိုပြန်ချမယ်ဖြည်းဖြည်းလေးချတဲ့အခါမှာချစ်ပွားလေကနေလက်ကိုတော့ပိုက်ကြည့်လိုက်မယ်ပိုက်ပြီးတော့ဆိုရင်ဘေဘီကိုရှူကြောလေးကိုရှော့ပခေါင်းလေးကိုရှော့ပြီးတရားလေးကိုချလိုက်မယ်ဒူကောင်းပေါ်ကိုဟုတ်ပြီခေါင်းလေးအသားလေးကိုချဘေဘီကိုရှူပြီးရှူချောင်းရှူပြီးရှူချောင်းဟုတ်ပြီရှော့ထားမယ်ညာမယ်လို့လားပြေးလိုက်မယ်ခြေကိုတင်လိုက်မယ်နော်ဒါပဲဒူကောင်းပေါ်တင်လိုက်မယ်တင်ပြီးတဲ့အခါမှာဘယ်ဘက်လက်တစ်ထောင်လေးကိုညာဘက်ဒူကောင်းဘက်ကိုတိုးမယ်နော်တိုးပြီးခနာကိုလေးဆွဲပြီးတော့လှည့်လိုက်တယ်ဒီလိုရှူပြီးရှူချောင်းနော်ခါကြောလေးခါကြည့်မယ်နောက်ကြောလေးကြောပါကြည့်ဆွဲလိုက်လိုက်ပြီးဟုတ်ပြီပညာလေးဖြည်းဖြည်းတော့ရှော့ထားပြီနောက်ထပ်လည်းလည်းနော်ဆွဲပြီးတဲ့ဟာနဲ့ဒီလိုရှူပြီးရှူတော့ဒူကောင်းလေးကိုချစ်ပွားကြော်လိုက်ဒီဘက်ချစ်ပွားကြော်ပြီးခွာဟုတ်တယ်ဆွဲလိုက်လိုက်ခါကိုလေးဆွဲလိုက်ပြီးတဲ့ခါမှာလက်နာလေးတွေထိနေတဲ့ခါမှာကြည့်ကြောလေးလေးထိနေတာခါလေးတွေနမဟုတ်ပြီတွန်းမယ်ဟုတ်ပြီရှော့ထားပြီးဖြည်းဖြည်းလေးပြန်flow လေးဆိုအချက်ပေါင်းစုံခေါင်းနော်အဲ့ချိန်လိုက်ဖြည်းဖြည်းဆိုပြန်ခါနော်ပြီးဆိုရင်လက်ကလေးနဲ့ပတ်သက်တက်လေးထားမယ်နော်တက်လေးထားမယ်လက်ချောင်းလေးကိုပေါ်ပြီးကောတာခြေချောင်းလေးကိုပေါ်ကောတာပြီးဆိုရင်လက်ချမယ် shoe tall 1 shoe tall 2 shoe tall 3 shoe tall 4 shoe
toe 5 shoe toe 6 shoe toe 7 shoe toe 8 shoe toe 9 shoe toe shoe 3 shoe toe shoe 3 shoe toe shoe toe shoe ဟုတ်ပြီဒီလိုဆိုချင်မှလည်းဒါခိုင်လည်းအုပ်ချလိုက်မယ်နော်အောက်ခံလေးဟုတ်ပြီဒီကောက်ကလေးတွေတင်းနေတယ်ခန္ဓာချင်းနဲ့ကောင်းလေးလောက်ထားမယ်ဒီကောင်းလေးကိုဆန်းလာနမောင်းလေးဆန်းလာမယ်ဟုတ်ပြီဒီလိုရှုသွေးရှုချောင်းရှုသွေးရှုချောင်းရှုသွေးရှုချောင်းရှာခံနေဖြည်းဖြည်းပြန်လာမယ်ဟုတ်ပြီဒီရှာရကိုလိုက်နော်ပြေးပြေးခါမှဖြာတိုင်းလေးရှင်းနော်ဖြာရဲ့အလဲဆန်းလေးချောင်းလေးထားမယ်ဒီလိုဆိုရင်ခါလေးကိုမှလက်ကလေးကိုဖြာရဲ့ထိပ်လေးကိုပြန်ပြီးဆွဲဆက်ပြီးခါကြိုးလေးကိုပြန်ရှောက်ပြီးပေါ့ဟုတ်ပြီအတားလေးခါလေးကိုထားနေလို့ရှုသွေးရှုချောင်းရှုသွေးရှုချောင်းရှုသွေးရှုချောင်းဟုတ်ပြီပြန်လာမယ်ဖြည်းဖြည်းရှောက်ထားလိုက်လို့ညမလာကြလို့ ပြီးချာလေးကိုအချုံလေးချင်နော်သူအပေါ်လေးပုံစံလေးပြီးထားတဲ့အပေါ်ထပ်တိုးမယ်ဟုတ်ပြီတိုးပြီးတဲ့အခါမှာဒီခါကျရင်ချိန်မလေးကိုဒီလိုမျိုးလေးထိန်းမယ်လက်တော်လေးကိုအပြင်ကိုချခေါင်းလေးကိုငုံလိုက်ပြီးနော်တင်ပစုံကြောလေးတွေကထိပြီးခေါင်းလေးကိုထားပြီးလို့ရှုသွေးရှုချောင်းရှုသွေးရှုချောင်းစိတ်ကိုရှော့ထားခါကိုရှော့ထားမယ်အတားလေးဒီရှုသွေးရှုချောင်းမယ်ဟုတ်ပြီရှော့ထားမယ် relax ပြန်လာမယ်ခါလေးကိုလည်းလာပြီရှော့ထားမယ်နော်ဒီဆိုရင်ဒီလက်ကကြာဒီချက်ကားခါလေးတော့အားပြုထားမယ်နော်ဆိုတော့ဒီအတိုင်းဒီလိုလဲအချိန်မှအားပြုပြီးလိုက်မယ်အတိုင်းလေးနော်ဒီဆိုရင်အစုပ်ဖွင့်မယ်နော်ဘိုင်ဘိုရဲ့ special လက်ကလေးဖတ်ဖို့ဘောဆာရှူဆွဲစားလိုက်အကျော်လေးတင်းရမယ်နော်နေဦးကျော်လေးဂျိုင်းလေးလက်မောင်းလေးပြန်ချခေါင်းလေးလုပ်မယ်ရှူရှူထောင်းလက်ကလေးချလိုက်မယ်ရှူသွေးနဲ့မှလက်ကလေးကိုဆန်းထုတ်လိုက်မယ်ရှူထောင်းလိုက်မယ်ရှူသွေးလိုက်မယ်လက်ကလေးကိုဆန်းရှူထောင်းလိုက်မယ်ရှူသွေးမယ်ရှူထောင်းမယ်ရှူထောင်းရှူသွေးရှူထောင်းရှူထောင်းခါလေးထောက်ထားမယ်ဆိုတော့ကောင်းလမ်းမလျှောက်ပြတော့ကောင်းတယ်လေလက်လေးတော့အစခါလေးထောက်လိုက်မယ်နော်လက်ကလေးကိုမယ်ကောင်းလေးငုံမယ်နော်ဒါကိုချီပေါင်းလေးရှင်းတက်တာစီမယ်နော်ကြောတက်တာကောင်းလေးငုံမယ်လေးရှူကောင်းလေးကိုမောချလိုက်မယ်ရှူထောင်းပြေးပြေးရှူသွင်းမယ်ကောင်းလေးငုံမယ်ရှူထောင်းကောင်းလေးငုံမယ်ရှူထောင်းရှူသွင်းရှူထောင်းရှူထောင်းရှူသွင်းမယ်ရှူထောင်းရှူထောင်းရှူသွင်းကောင်းလေးတက်လေးပြင်ထားမယ်အလဲတက်မှလေးကိုရှူဘက်ဘက်ကိုလက်ပြီးရှူထောင်းမယ်ဒီလိုရှူထောင်းရှူညာဘက်ကိုထောင်းမယ်ရှူသွင်းမယ်ဘက်ဘက်ကိုထောင်းမယ်ရှူညာဘက်ကိုထောင်းမယ်ရှူထောင်းရှူသွင်းရှူထောင်းရှူထောင်းရှူသွင်းရှူထောင်းရှူထောင်းရှူသွင်းရှူထောင်းကောင်းလေးတက်လေးထားမယ်ကောင်းတဲ့ညလေးပိတ်ထားမယ်နော်လေးလေးရှူဘယ်လိုစောင်းချလိုက်မယ်ရှူသွင်းရှူထောင်းရှူထောင်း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 ရှူသွင်းရှူထောင်းကောင်းလေးကိုငုံထားမယ်ငုံနေတဲ့မှာဘယ်ဘက်ပခုံးဘက်ကိုလှည့်မယ်ရှူဟုတ်တယ်ညာဘက်ကိုလှည့်မယ်ရှူထောင်းရှူထောင်းရှူသွင်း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 ရှူထောင်းအလဲတက်မှာကောင်းပြန်ထားကောင်းလေးငုံမယ်
ဘယ်ဘက်ကနေဖြည်းဖြည်းလေးဝိုင်းမယ်အပေါ်ဘက်ကိုလက်ချလိုက်မယ်ဆောက်ကပုံစံလေးရှူရှူထောင်းကောင်းလေးဝင်လိုက်ပြီရှူရှူထောင်းဝင်လိုက်မယ်ရှူရှူထောင်းရှူသွေးရှူထောင်းရှူထောင်းရှူသွေးရှူထောင်းရှူထောင်းရှူသွေးရှူထောင်းနောက်တစ်ဖက်ကိုလည်းပဲဆန့်ကျင်မယ်ရှူထောင်းရှူသွေးရှူထောင်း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 ရှူထောင်းကောင်းလေးပေါ်လိုက်ပြီကောင်းလေးပေါ်မယ်ကောင်းလေးမျိုးလို့ရှိရင်ညလုံးဝိတ်ထားကောင်းပြီဒီဆိုရင်ညလုံးလေးကိုဖြည်းဖြည်းလေးဖွင့်လိုက်မယ်လက်ကလေးတစ်ဖက်ကိုမိုးပေါ်ဆက်နောက်ပြီးဆက်ပြီးအခါမှာဘယ်ဘက်ကိုရိမ့်မယ်ခါလေးမှတ်ထားနောက်တစ်ဖက်ကိုပြန်လာမယ်အလဲမှာရှူရှူထောင်းရှူထောင်းရှူသွေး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 ရှူထောင်းလက်ကလေးတစ်ဖက်ကိုမိုးဝဆမ်းမယ်ဒီလိုဆိုခါလေးကိုထားပြီးညာဘက်ကဘယ်ဘက်ချီချိုးလေးသွားချိမယ်နော်ကျန်တဲ့တစ်ဖက်ကိုဆက်လက်ကလေးကိုပလန်သွားစေနဲ့ဟုတ်တယ်နောက်တစ်ဖက်ကိုမိုးပြန်မြောက်ရှူရှူထောင်း1ရှူရှူထောင်းရှူသွေးရှူထောင်းရှူရှူထောင်းရှူသွေးရှူထောင်းရှူထောင်းရှူသွေးရှူထောင်းရှူရှူထောင်းဟုတ်ပြီလက်ပြပတ်လို့ဆွဲစားဒီလိုဆိုရင်ကောင်းလေးဝင်လိုက်မယ်ခါလေးကိုချိုးပြီးတဲ့အခါမှာလက်ပြပတ်ကိုခါလေးကမှပတ်တာချိန်လို့ဒီလိုဆွဲစားနိုင်မယ်နော်ဟုတ်ပြီဒူကောင်းလေးကိုဆမ်းလက်ပြကြောလေးတွေကိုဆွဲမယ်လက်ပြကိုဆွဲစားအောင်ပါဟုတ်ပြီဒီလိုရှူသွေးရှူထောင်းရှူသွေးရှူတော့ဖြည်းဖြည်းလေးခါလေးကိုမှန်လာမယ်လက်ပြမဖြောဝဲနဲ့ပေါ်မောကြည့်လိုက်မယ်ဒီလိုရှူသွေးမယ်ရှူထောင်းမယ်အကြောင်းလေးဒီရှူတဲ့အခါမှာရှိရှိလေးရှူရှိရှိလေးရှူထောင်းမယ်ဟုတ်ပြီရှော့ထားမယ်ဖြည်းဖြည်းလေး relax ဖြည်းစမ်းစစ်ရှူပါမယ်စမ်းစစ်ရှူတော့ဟဲ့မှာအောင်ကြောလေးရှော့ဖြည်းချာတူကောင်းလေးအောင်ကြောလေးရှော့ချစ်အောင်ကြောလေးရှော့ဟုတ်ပြီဒီစနာကတူဖြတ်ချက်ဂျာလေးဖြတ်ချဒီနေတဲ့ခါလေးဂျာချစ်တယ်ရှော့ထားမယ် relax ဒီမှာနော်ဖြတ်ချစ်ရှိသွားတဲ့အခါဖြတ်ချိတ်တဲ့ကွာမှာရမယ်နော်ခြေထောက်အတိုင်းလေးရှိတယ်အရှိအထက်ချစ်အရှိအနှက်ကိုခြေရချိတ်တာဟုတ်တယ်အဲ့လည်းဟုတ်တယ်ပြီးဆိုရင်လက်နှစ်ဖက်ကအဲ့အဆက်နာမထောက်ဘူးနော်လက်လုံးဆက်နာမထောက်ဟုတ်ပြီလက်နှစ်ဖက်ကိုမိုးပေါ်ဆွဲဆန့်မယ်ဘိုင်ဘီကိုဆွဲရှက်ရပြီးလို့ရှိနေလိုက်ပြီနည်းနည်းချီချာလေးရှစ်ထော်ရင်မှာလက်ချီမယ်ဒီဘက်တော့ပြန်ချလိုက်ပြီနောက်ထပ်တစ်ချိန်လက်နှစ်ဖက်ကိုမိုးပေါ်ဆွဲဆန့်ရင်မှာလေးလို့ရှိတယ်မယ်နည်းနည်းချီချာလေးရှစ်ထော်ရင်မှာလက်ကလေးတစ်ဖက်ကိုပြန်ချမယ်ချာတစ်ဖက်ကိုချမယ်နော်ကောင်းလေးကိုချလက်ကိုချတဲ့အခါမှာလက်ချောင်းလေးကိုချဲထားမယ်ဒီညာခြေလေးကိုဆေးမယ်ခက်လက်လေးဟုတ်ပြီဒူးလေးကိုချမယ်ခဏလေးကိုချပေါ်မှာကြည့်လိုက်မယ်မင်းလက်ချက်ဖြစ်တာလည်းဖတ်တာစီတယ်ဒီဆိုရင်လက်ကိုအပြည့်ထောက်မယ်နော်လက်ပွားလေးကိုအပြည့်ထောက်ပြီးဘယ်ခြေလေးဆေးမယ်နောက်ကိုချောင်းလေးတစ်ဖက်ကိုဆုထား mountain pose ကောင်းလေးကိုထားလိုက်ပြီးဒီရှူမယ်ရှူထောက်မယ်ဒီဆိုရင်ဒီရှူလေးမှာခြေပြားထောက်လိုက်ပြီးဒူးချမယ်ပြန်ပြီးတော့ညပတ်ချမေးစေချလိုက်မယ်ဒုနေလိုက်မယ်ဒီလိုရှုပ်နေတယ်မှာဟုတ်ပြီပေါ်မှာကြည့်မယ်ရှုထောင်းရင်းမှာတောင်းဖေးစင်းတော့လည်းပြန်နေမယ်ကောင်းလေးကိုချဒီ
လေးလေးကိုရှူသွင်းနေမှာညာခြေလေးကိုတက်မယ်ညာရှိရှိလေးရှူမယ်နိုင်လိုက်ပြီးဒူးလေးကိုချခဏလေးချပေါ်လေးကိုကြည့်မယ်ရှူထုတ်လိုက်တဲ့လေးနဲ့တူတူဘယ်ခြေလေးကိုတက်မယ်ခေါင်းလေးကိုချလက်တွေဘက်ကိုမောဆွမ်းဆိုင်နေမှာလေးလေးရှူသွင်းမယ်ရှူထုတ်လိုက်တဲ့လေးနဲ့တူတူပြန်ဆင်းလိုက်နောက်ထပ်တစ်ချိန်ဘယ်ခြေလေးဆင်းမယ်ခဏလေးပေါ်မှာကြည့်လေးရှူထုတ်လိုက်တဲ့လေးနဲ့တူတူညာခြေလေးဆင်းမယ်ခေါင်းလေးမောထားဒူးကောင်းလေးကိုဆက်ခြေဖနာလေးကိုချကျုံးလေးကိုမတ်ထားပါတယ်ခါလေးချိုးချလိုက်ပြီးခြေရံထောက်ဒူးချလေးကိုရှူညဘတ်ချလေးစေးချလေးကိုရှူထုတ်မယ်ရှူသွင်းနေမှာကျိုးနေလိုက်မယ်ကိုကျန်းမာစာဟုတ်ပြီဆန်ထုတ်လိုက်ပြီးလက်ကလေးပြန်ပြီးတော့ဒီဆိုပြန်တက်လာမယ် mountain pose ရှူထုတ်မယ်ရှူဟုတ်ပြီဒီချပါလေးချရှူထုတ်လိုက်တဲ့လေးနဲ့တူညာခြေလေးတက်လာမယ်ခေါင်းလေးကိုချဒီကောင်းလေးဆက်ပြီးတော့လက်ကလေးဘက်ကိုဘိုးဘုံဆွဲမြောက်မယ်လေးရှူကြောက်လိုက်လားဟုတ်ပြီแล้วချီရှူထုတ်ကြပါမယ်ဆာแล้วလေးမိထားတယ်လေးရှူမယ်ရှူထုတ်လိုက်တဲ့လေးနဲ့တူခဏဘိုးဘုံရှိတယ်တရားလေးကြည့်ရှော့ချပေးပါမယ်ဒီများလေးတွေမှာတရားလေးရှိနေတာရှော့ချပေးလိုက်မယ်။နောက်တစ်ကြောင်းလေးရှော့။နောက်ခေါင်းကြောင်းလေးရှော့လိုက်ပြီးညလုံးလေးမိတ်ထားတဲ့အခါမှာပါးလေးမိတ်ထားမယ်။ပါးလေးရှော့လိုက်ပြီးမေးလေးရှော့ရှာလေးခောက်ထားလာလိုက်ထားရှင်းပြချလိုက်မယ်။ကောက်ကြားလေးရှော့လိုက်ပါမယ်။တစ်ခါပြန်ကြားလေးတင်းနေတဲ့လေးခေါင်းလေးတစ်ခါကနေပြီးတော့လက်မောင်းလေးရှော့လက်ကောင်းကနေလက်ဖြားလေးကိုဖြည့်ချလိုက်မယ်။အဲ့ကြည့်ရှုလိုက်ပါမယ်။ကြောရိုးကနေခစီရိုးထိတင်းအားလေးရှိနေတဲ့ရှော့ချပြီးအောင်ဒီညောင်ရိုးလေးရှော့လိုက်ပြီးတဲမဆောင်ခက်ကနေပေါင်းဒူခြေတော်ကနေခြေကြောင်ခြေဖျားထိရှော့လိုက်ပါမယ်။လက်ဖူးကနေခြေဖျားထိတင်းအားလေးကိုကြည့်မယ်ရှော့ချမယ်ရှော့ချပြီးပြီဆိုရင်မိမိရဲ့ခန္ဓာကိုယ်ဟာနေရာလေးနဲ့ဝင်ရောက်ရှိသွားတယ်လို့ပေါ်ပါနေရမယ်ဖြာပေါ်မှာထိုင်တဲ့ခါမှာလည်းဖြာပေါ်မှာထိုင်နေတဲ့ထိမှုလေးကိုသိမယ်ထိမှုလေးကိုသိပြီဆိုရင်ရှော့ချပေးမယ်ရှော့ချပေးပြီဆိုရင်တွေ့ရလေးရှိတွေ့ရလေးဒီအတန်ကြားတဲ့နေရာစီရအောင်လေဒီရဲ့စိတ်နဲ့ခန္ဓာကိုယ်နဲ့မတူတာလေးဖြစ်အောင်ကြည့်ရှုလိုက်ပါမယ်ကြည့်ရှုပြီးတော့ဆိုရင်ဒီတော့ဒီနာမကလေးနဲ့ဘက်ကိုပြန်ထပ်ထားလိုက်ပါမယ်ထပ်ထားပြီးတဲ့ဘက်ကိုကောင်းရွယ်ဆွဲဆက်မယ်ရောက်ရှိမယ်ရှုတဲ့လိုက်မယ်နဲ့ရှိရှိလေးရှုထားလိုက်မယ်ဒီတော့မှချမယ်အောက်လေးသုံးချိန်ချပါစို့
င်းကျိုးလိုရ